ဗျဒီနေ့တော့ကျွန်တော် GPS အသုံးပြုပုံလေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီထဲမှာကျွန်တော်ဒီ Telenor SIM card ထည့်ထားမယ်နောက်ပြီးတော့ကျွန်တော်သူ့ထဲမှာမှာကျွန်တော်ဒီsetup pouch ကသူ့အတွက်နောက်ပြီးတော့အသွင်ကြိုးရဲ့ user guide နဲ့ခုပါမယ်ဗျအရင်ဆုံးကျွန်တော် line ဒီ set နဲ့ line ချိန်ကိုသူ့ထဲမှာထည့်ထားရဲ့ဖုန်းနံပါတ်ကိုကျွန်တော် message လမ်းပို့ရမယ်ဗျmessage ကတော့ message ကကျွန်တော်ဒီမှာ030 chat အနောက်ကကြတော့ကျွန်တော်အခုပို့မယ်ကျွန်တော်ဖုန်းရဲ့ဖုန်းနံပါတ်ကနောက်ပြီးတော့အောက်ကကျတော့ internet အတွက် APN chat parameter chat internet chat internet ဆိုပြီးတော့ကျွန်တော် message လေးနဲ့ကြောင်းပို့ထားမယ်အကယ်လက်ပို့မယ်ဆိုရင်ဒီကနေပြီးရင်သူကစာအခုကျွန်တော်ပရမတ်နှကြောင်းပို့ထားရဆိုအရင်ဆုံး030 chat ဒီဆက်နဲ့ချိန်မယ်ဆိုရင်ပို့တဲ့ကုတ်ကိုတစ်ခါပို့မယ်ဆိုရင်သူက setting successfully online parameter ဆိုပြီးလမ်းပြရပြပြီးရင်တစ်ခါဟိုပြောသွားရင်ဒီ set အဲ့ဆိုရင်ကျွန်တော်ဒီကောင်းကိုဖုန်းလမ်းခေါ်လို့ရပြီနောက်ပြီးတော့သူ့ကိုဒီ GPS ကိုလမ်းကြည့်လို့ရပြီဗျ GPS ကကြည့်မယ်ဆိုရင်တော့သူ့ကျွန်တော် log out လုပ်ပြီးပို့လို့မယ်နောက်ပြီး GPS နံပါတ်ကကြတော့ software နေရာကြောင့်ကျွန်တော်ဒီ GPS 365ကို Play Store မှာ download ဆွဲရပါမယ်ဗျရှိပြီးသားလူတွေဆိုရင်တော့ဆွဲရမလို့ပါဘူးဗျကျွန်တော်ကတော့ရှိပြီးသားမလို့ GPS ကိုဆွဲရတော့မလို့တော့ဘူးအကယ်မရှိသေးရင်တော့ Play Store မှာ GPS 365ဆိုပြီးတော့ရှာပြီးတော့ download ဆွဲလို့ရမယ်ဗျလို့ဆိုကျွန်တော်ဒီ software နဲ့ဝင်လိုက်မယ်ဆိုရင်အပေါ်ကကျတော့သူ့ရဲ့ account IME ရဲ့ number ကိုရိုက်ထည့်အောက်မှာကျတော့သူ့ရဲ့ default password ကျွန်တော်123456126ကိုရိုက်ထည့်လိုက်ပြီး login လုပ်လိုက်ရရဗျအားမှာ login မလုပ်ချင်ဘူးဆိုရင်လည်းသူဒီဘေးမှာ barcode လေးပါတယ်ကွာ IME ရဲ့ number ကုတ်လေးပါတယ်ဗျအဲ့ကုတ်လေးကို scan ဖတ်ပြီးတော့ login လုပ်လိုက်ရင်လည်းရရဗျဒါဆိုရင်သူကရိုက်ပြီးတာ login ဝင်ပြီးတာဖြစ်သွားလိမ့်မယ်ဗျအဲ့ဒီမှာက track ကိုနှိမ့်မယ်ဆိုရင်ကျွန်တော်ဒီ Rocket online shopping အပေါ်တက်တဲ့မှာ GPS ကပြနေမယ် static ဆိုပြီးပြနေတယ်ဗျအပေါ်မှာကျတော့ wifi အားကြောင့်46ရှိမယ်ဘေးမှာကျတော့ဒီ signal တုံးလေးရာကျတော့ကျွန်တော် signal တိုင်ကတော့သူ့ mobile phone line မိထဲမှာတက်ထားရဲ့ကတ်ရဲ့ line မိကိုပြတာဗျ okayပြီးသွားပြီဆိုရင်ကျွန်တော် playback ကိုပြန်ကြည့်လို့ရမယ် playback ကတော့သူ့ရဲ့ function playback ကတော့ကျွန်တော်ဘယ်နှစ်ရက်ကနေဘယ်နှစ်ရက်အတွင်းဘယ်နေရာကြီးတွားခဲ့ရဆိုတာကိုပြန်ကြည့်လို့ရမယ်ပြီးရင်ဘေးမှာ security scope ဆိုတာရှိမယ်ဗျအပြန်အောင်လေးအကောင်လေးနှိမ့်လိုက်မယ်ဆိုရင်တော့သူကအဝိုင်းပေါ့အဲ့အဝိုင်းအတွင်းမှာတစုံတစ်ယောက်ကကိုယ့်ရဲ့ GPS ကိုဒီ sponsor လေးကိုယူသွားမယ်ဆိုရင်အဲ့ scope ရဲ့အပြင်ရောက်တာနဲ့အဲ့ဒီ server ရဲ့အပြင်ရောက်တာနဲ့ဒီကျွန်တော် sponsor လေးရဲ့ auto phone ပြန်ခေါ်ပေးမှာဗျပြီးရင် contact ပါမယ် pick up ပါမယ် contact ကတော့ကျွန်တော်ဒီ answer မှုမှာဟိုမှာဒီသူက SOS ကိုပေါ့တကူဖုန်းပြန်ခေါ်တာရေးပေါ်ဒီဆက်လေးကပြန်ခေါ်ပြီဆိုရင်အဲဖုန်းနံပါတ်လေးထည့်ပေးထားမှာဗျအဲဆိုရင်သူကရေးပေါ်ဖုန်းပြန်ခေါ်ပြီဆိုရင်တစ်လုံးမကင်ရင်နောက်တစ်လုံးထပ်ပြီးတော့တိုက်ရိုက်တောက်လျှောက်ခေါ်မှာဗျပြီးရင်သူက power saving မှုလို့ပါမယ်ဗျ power saving မှုကတော့ကျွန်တော်ဒီဘယ်နှစ်နာရီပေါ့သူအား20အောက်ရောက်ပြီဆိုရင် power saving မှုကစပြီးလုပ်ပြီဗျဒီ on ထားမယ်ဆိုရင်ပေါ့ပြီးကြားထဲမှာ setting ပါမယ် setting မှာဟိုမှာကျွန်တော်တို့ sound control ပါမယ် sound combat ပါမယ် sound control ကတော့သူ့စီမှာ speaker မပါတဲ့အတွက် function ကတော့မရဘူးဗျsound combat ကတော့ကျွန်တော်ဒီအတန်တစ်ခုကြာနေဒီဆက်လေးပြန်ခေါ်မှာပေါ့ဥပမာအတန်စူးစူးအတန်ပေါ့20တကာပိုင်းနဲ့အထက်အတန်နေဆိုရင်သူဒီဆက်လေးကဖုံးပြန်ပြီးခေါ်ပေးမယ်ဗျအဲ့လိုမျိုးအတန်စူးစူးကြီးကြားပြီဆိုရင်ဘေးမှာ LED မီးကိုအဖွင့်ပိတ်လုပ်လို့ရမယ်ဒီ sound combat အောက်မှာ LED မီးကိုဖွင့်လို့ရမယ်ပိတ်လို့ရမယ်ဖွင့်ပိတ်ပြန်လုပ်လို့ရမယ်ဗျဒီကနေပြီးတော့အကယ်၍ကိုကဆက်ကိုလှမ်းပြီးတော့ကိုနိုင်တွားပြီးတော့ restart မလုပ်ချင်ဘူးဆိုရင်စက်ကအဝေးတင်နေရရောက်ပြီးနေပြီဆိုရင်ဒီကနေ remove reboot ပြန်ပြီးလုပ်လို့ရတယ်ဗျဂျားထဲမှာ refresh time ကိုလိုသလိုစက္ကန့်အချိန်နဲ့စက္ကန့်ချပြီးတိုင်းအနာပဲချပြီးတော့ပေးထားလို့ရမှာဗျအဲ့ထက်မှာတော့30စက္ကန့်1မိနစ်3မိနစ်7မိနစ်ဆိုပြီးတော့ manual ဆိုပြီးတော့ပါမယ်ဗျအဲ့ဒါတော့ကျွန်တော်တို့ဒီ
တခုလို့ရှိရဗျrefresh time ကစိတ်လေးဖြစ်လေပို့ပြီးတော့ပထရီအားကိုအလုပ်လုပ်ရတာပို့ပြီးတော့အလုပ်လုပ်ရတာဖြစ်တဲ့အတွက်ပထရီအားပို့ပြီးတော့ကုန်လေးပဲရောဖြစ်တယ်ဗျဟုတ် Map ကတော့ကျွန်တော် Google Map နဲ့တုံးထားပေးရတယ်ဗျ Google Map ကနေပြီးတော့ကျွန်တော်ပြန်ကြည့်လို့ရတယ်ကျွန်တော်ဒီမှာဝင်လိုက်မယ်ဆိုရင်အောက်ဆုံးမှာဒီမြားလေးပါတယ်ဗျအပေါင်းအနှုတ်ပဲအောက်မှာ Magnify လုပ်ရအောင်မှာမြားလေးပါနှိပ်လိုက်ရင် Google ထဲတောင်းဝင်ပါတယ်ဗျအဲဆိုရင်ဒီပေါ်တက်တဲ့ကိုပြနေပြီဒါတော့ Google Map နဲ့ကြည့်ရပါ Okay ဒီနေ့တော့ဒီလောက်ပါပဲဗျအားလုံးကျေးဇူး